ဒီနေ့အတွက်ကကျွန်တော်ကအများကြီးမပြောဘူးလေ့ကျင့်ခံရတယ်ဒီနေ့ကစားအများကြီးမပြောဘူးမနိုင်ပါဆိုတဲ့အတွက်ဘာပြောမလဲဆိုတော့ကျွန်တော်ကဟိုတစ်ချင်းနေမှာအဆုံးတတ်တဲ့တစ်ချင်တစ်ခုကျွန်တော်လမ်းဆောင်တင်ထားတဲ့လမ်းဆောင်မှာအဆုံးတတ်တဲ့နီးလေးတွေကျွန်တော်မတိခဲ့ဘူးအဲအဆုံးတတ်တဲ့နီးလေးတွေတို့ဘာလေးတွေပုံစံမျိုးလေးအဆုံးတတ်တဲ့ပုံစံမျိုးလေးနည်းနည်းလေး only နဲ့ပြောချင်တယ်ဟိုအုံးလေးနဲ့မှမဟုတ်ဘူးပုံမှန်တီးတယ်အဲ့လိုအဆုံးတတ်သွားမှာလေကျွန်တော်ရှိတာပဲเนาะအဲ့လိုမျိုးအဆုံးတတ်တဲ့နီးတွေကိုပြောချင်တယ်ထားပါတော့ကျွန်တော်အခုဒီမိုင်းနာ D chord ပေါ့နော် D minor chord ပြောလို့ sorry D D chord ကျွန်တော်မသိရဘူး G chord ပေါ့နော် ဒီနေ့ C နဲ့ G နဲ့ခုပေါ့ G chord ဟုတ်ပြီ G ရဲ့ G chord မှာကျွန်တော်ကျင်းခဲ့တာ B D G လို့ကျင်းခဲ့တာ ဟုတ်ပြီ D G B ဆိုလည်းမရဘူးလား G D B ဆိုလို့ oh sorry G B D ဆိုလည်းမရဘူးလား အဲ့လိုပဲပေါ့ အဲ့တဘောတရားနေမှာကျွန်တော်သွားမယ် ဟုတ်ပြီ ခုနကကျွန်တော်ပြောတဲ့ C E G E G C G C E မျိုးမျိုးသွားလိုက်ရ ဟုတ်ပြီ ကျွန်တော် C chord ကိုကျွန်တော်ကခုက ra scale ပေါ့နော် c c major scale ပေါ့ c major cos scale ပေါ့နော် cos ကိုကျွန်တော် scale သွားပြန်မယ်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါက scale ဆိုလို့လေငါတို့အဲ့လောက်တက်ဆရာလို့သိလို့လာလို့တော့မတွင်းနေပါဒါမှကျွန်တော်နည်းနည်းချင်းတော့ဖြည်းဖြည်းချင်းတော့တောင်းအောင်ပေါ့နော်သဘောတရားလေးသိပြီးတော့မမြန်ရင်တော့မှကျွန်တော်ကကျင့်လို့ရတဲ့ပုံစံဖြစ်မယ်လက်လေးတန်လောင်းကျင့်တဲ့ပုံစံပြီးတော့ကြွတယ်နီးလေးကျွန်တော်သိလာမယ်ဟုတ်ပြီလက်လေးတွေပို့ပြီးတော့ဟိုလှလှတယ်ဆိုတာထက်ကျွန်တော်ပုံစံကျသွားတယ်ဆိုတဲ့သဘောမျိုးပြောလို့ရပါတော့ကျွန်တော်
G E ဒါ C ကောမှာပါတယ်ဟုတ်တယ်နော် C E G C G E E G C ကျဲတယ်လို့တော့ G C E ကျဲတယ်လို့တော့ဟုတ်ပြီ C G E ဆိုပြီးတော့လက်တန်းလက်ညိုးလက်မလို့ဒီပါတယ်လက်တန်းလက်ညိုးလက်မ C G E ဟုတ်ပြီအဲ့လက်ညိုးတိထိုင်နေနေရာမှာလက်တကျွဲလေးပြောင်းဝင်မယ်လက်တကျွဲက G နောက်ထပ်လက်ညိုး E မှာဝင်မယ်နောက်ထပ်လက်မကို C မှာဝင်လိုက်တယ်ဟုတ်ပြီအဲ့ဒါပြန်ပြီးပြောပြမယ် C G E G EC ဟုတ်ပြီနော်အဲ့လိုမဟုတ်ဘူးနော်အဲ့လိုမတက်တန်တက်တန်လာမှာမြန်မာနဲ့တန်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 မြန်မာတန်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 နှစ်တန်နှစ်တန်လေးတော့မို့လေတန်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 ဟုတ်ပြီအဲ့နောက်ခုထိတင်ပြီးသားအခုလက်ညိုးဝင်နေနေမှာပဲထပ်ပြီးတော့လက်တကျွဲလေးထပ်လာမယ်လက်တကျွဲဝင်မယ်လက်ညိုးဝင်မယ်ဂျီမှာလက်မဝင်မယ်โอเคပြန်ပြမယ် C G E G E C E C G နောက်တစ်ခါကျခုနကလိုတီးခဲ့တယ်လို့ပဲမြင်လားအဲ့ဒါမဲ့လက်တန်းလေးဒီမှာပြန်ဝင်လာလိုက်တာပဲအဲ့ကျတော့တီးပြမယ်ဖြည်းဖြည်းလေးနော် C G E G E C E C G C E G E G E C Okay ပြန်တီးပြမယ်နော်ဟုတ်ပြီသုံးလုံးမှတ်ကြမယ် C G C oh sorry C G E G E C E C G ဟုတ်တယ်မယ် position ဒါလေးပဲ1 3ခွက်လာပြီနောက်တစ်ခါထပ်ပြီကိုနိုင်သလောက်ကိုသွားနိုင်လောက်ပထမဆုံးကျွန်တော် audit တစ်ခုပဲကြမယ်ဒါလေးရင်ကြမယ်ဟုတ်ပြီအဲ့ဒါရတော့ကျွန်တော်ဟုတ်ပြီနောက်တစ်ခါနောက်တစ်ခုထပ်တိုးခြင်းပဲဟုတ်ပြီနောက်တစ်ခါတခုတိုးခြင်းပဲဖြည်းဖြည်းချင်းရပါတော့တော့နှစ်ခုရတယ်ပေါ့
不不要的，不不遇见妹妹。别老娘们懂了，困难嘛差不多，那谁那边等一下来懂没有？好不呢？都到了家嘞，嗯，噔噔噔噔噔，差不多。好比，哎呀，我就拿着把电麦听嘛嘛，拿着把我们电，我拿着把我就拿地，酷酷，就拿地把我阿多阿宝喏，阿多阿宝就拿酷拿着把对嘛样好见呗，哎，见你也对嘛嘛，就那话，见你也对嘛嘛，他老弟。东面那个刚刚摆没收嘛，就那地票股偏的，你又偏比较偏偏的，你也地崩在哪里嘛呗？地多嘞，崩在哪边多要嘛呗？差不多，地单多还没啦？偏多没收了，一点没？可能多嘞，两地单偏多。嘛，就那边六年的电路也没收了，几条了？噔噔噔，机油就那，sorry，噔噔，机油 LED 的呀嘞。噔，手表，差不多。六年呀，LED 不能没得电路呀嘞，我今天得老婆，他那边见没？喏。